大家好နောက်တစ်ခါတငယ်ချင်းတွေကိုတရုတ်လိုပြောပြီးတားကြည့်မယ် Chinese မှာမလုံနဲ့ don't လို့ပြောချင်ရင်တခုပဲမှတ်ထား别 plus verb ဖြစ်ပါတယ်တစ်看ကြည့်ဒီ别看မကြည့်နဲ့နှစ်走သွားဒီ别走မသွားနဲ့သုံး碰ထိဒီ别碰မထိနဲ့လေး吵ဆူဒီ别吵မဆူနဲ့ငါ哭ငိုဒီ别哭မငိုနဲ့6笑ရဒီ别笑မရနဲ့ခွန်说话စကားပြောဒီ别说话စကားမပြောနဲ့8着急စိတ်လောဒီ别着急စိတ်မလောနဲ့9害怕ကြောက်ဒီ别害怕မကြောက်နဲ့10担心စိတ်ပူဒီ别担心စိတ်မပူနဲ့11紧张စိတ်လှုပ်ရှားဒီ别紧张စိတ်မလှုပ်ရှားနဲ့12放弃လက်လျှော့ဒီ别放弃လက်မလျှော့နဲ့13生气စိတ်ဆိုးဒီ别生气စိတ်မဆိုးနဲ့14忘记မေ့ဒီ别忘记မမေ့နဲ့15迟到နောက်ကျဒီ别迟到နောက်မကျနဲ့16停下ရက်ဒီ别停下မရက်နဲ့ဒီပတ်တန်လေးကလွယ်လွယ်လေးပဲနော်အလုံးတော့ကြိုးရှိမယ်လို့မျှော်လင့်ပါတယ်ဒါဆိုရင်နောက်သင်ခန်းစာမှာထပ်တွေ့ကြပါမယ်ကြိုက်ကြ